မင်္ဂလာပါခင်ဗျာရေယာမောကသတင်းလောကလို့အမည်ပေးထားတဲ့ဒီစီစဉ်လေးဟာနေ့စဉ်သတင်းတွေတဲ့ကအကြောင်းအရာတွေကိုကောင်းတာဆိုးတာရွေးသိရင်းကျွန်တော်တို့တွေးရည်ကြည့်မိတဲ့အစီအစဉ်လည်းဖြစ်ပါတယ်ဒါအပြင်ကမောက်ကမတွေကိုနောက်မကျစေပဲသိစေဖို့အလွဲမားတွေကိုတကွဲတပြားစီမိတ်မထားမိဖို့ကျွန်တော်တို့အားလုံးစည်နာနဲ့ရွေးလျားကြည့်မိတဲ့အစီအစဉ်ဖြစ်ပါတယ်ကျွန်တော်နေဆောင်နိုင်ပါခင်ဗျာအခုဒရင်ဘက်ရီယာမောကဒရင်လောကအစီအစဉ်အတွက်ကျွန်တော်နဲ့အတူပါဝင်ကူညီတင်ဆက်မဲ့သူတွေကိုမိတ်ဆက်ပေးကြပါတယ်ကျွန်တော်ညာဘက်အစွန်ဆုံးကတော့အခုဒရင်ဘက်မှာဧည့်သည်တော်ဖြစ်ပါဝင်ကူညီတင်ဆက်မဲ့တရုတ်ဆောင်ဟိန်းစီဖြစ်ပါတယ်ကျွန်တော်ညာဘက်အနီးကပ်ဆုံးကတော့ကျွန်တော်နဲ့အတူပင်တိုင်ပါဝင်တင်ဆက်နေကြဖြစ်တဲ့ Comedians Junior အဖွဲ့ဝင်ပီရဖြစ်ပါတယ်ကျွန်တော်ဘေဘဲအစွန်ဆုံးကတော့အခုတရင်ဘက်မှာဧည့်သည်တော်အဖြစ်ပါဝင်ကူညီတင်ဆက်ပေးမယ်အဆိုတော်တရုတ်ဆောင်ဒေါင်းဝေဖြစ်ပါတယ်ကျွန်တော်ညာဘက်အနီးကပ်ဆုံးကတော့ကျွန်တော်နဲ့အတူပင်တိုင်ပါဝင်တင်ဆက်နေကြဖြစ်တဲ့အမျိုးသမီးစာရေးဆရာជីနုခေဖြစ်ပါတယ်အခုတရင်ဘက်ရေယာမောကတရင်လောကအစီအစဉ်စတင်တဲ့အခါပထမဆုံးတိုက်တွန်းမှုခိုင်းစေမှုဖီအားပေးမှုတစုံတရာမရှိဘဲနဲ့မိမိအသည့်စိတ်နဲ့မွေးစေဝါတိုက်ဖြတ်ရေးကိုကြိုးပမ်းဆောင်ရွက်ခဲ့သူတာဝန်သည့်ပြည်သူတယောက်အကြောင်းကိုပြောချင်ပါတယ်သူ့နံပါတ်ကကိုရာဇာဟိမ့်ပါဆိုတော့ဒီပုံထဲမှာမြင်ရတာကတော့ဒါဒီမွေးစေဝါတိုက်ဖြတ်ရေးမှာသူပါပြီးတော့စုံစမ်းတဲ့အခါမှာသူအဲ့တော့တဲ့မှာကိုသူနေတဲ့ပုံစံအတိုင်းပဲသူကနေခဲ့တာပါသူကပရောင်းမြို့နယ်အုတ်ရှိပင်ကြေးရွာကကျွန်တော်တို့မတင်ကားစရာကားစီကိုတွေ့ရနေပြီးတော့ဒီပေပါတွေထဲမှာကျွန်တော်တို့ထည့်ထားတဲ့စိတ်ကြွဆေးပြ14တန်းကိုသူ့ရဲ့စုံစမ်းမှုသူ့ရဲ့ပင်မစင်းခံစုံစမ်းမှုကြောင့်ပေါ်ထုတ်ဖန်စီရမိခဲ့ပါတယ်ဒါကြောင့်ဒီ2016ခုနှစ်ဒီဇင်ဘာလအတွဲတဲ့ပြီးခဲ့တယ်ပေါ့နော်ကျွန်တော်တို့ဒီဇင်ဘာပြီးခဲ့တဲ့နှစ်နောက်ဆုံးလအတွဲချီချူးဂုံပြုတ်ထိုက်သူအဖြစ်ရွေးချယ်ခြင်းခံခဲ့ရပါတယ်။ဘကူရိုင်းဒေသကြီးပြေခရိုင်နဲ့ဗရောင်းမြို့နယ်ဗရောင်းတောင်ကုတ်တောင်ကြားလမ်းညောင်ကျိုးစစ်စေးဂိတ်အနီး2016ခုနှစ်ဒီဇင်ဘာ10ရက်နေ့ကစီပေပါများဖြင့်တင်ဆောင်လာသည့် WY စာတမ်းပါစိတ်ကြွယူသည့်ဆေးပြား14တန်းကိုဖမ်းဆီးရမိခဲ့ခြင်းမှာတာမန်အယသတဦးဖြစ်သည့်ကိုရာဇာဟိန်းကနေဦးသတင်းပေးမှုနှင့်တောရနယ်ရှေ့ကြားပင်မခန့်ကကင်းထောက်ဆောင်ရွက်ခဲ့မှုလို့ကြောင့်ဖြစ်တယ်ဆိုတော့ပြောရနော်တာဝန်ရှိတာဝန်ရှိသူပေါ့နော်တာဝန်ရှိလူတယောက်မဟုတ်ပေမဲ့လည်းတာဝန်သည့်ပြည်သူတယောက်အနေနဲ့ဒါစွန်းစွန်းတမန်ဒီဆောင်ရွက်ခဲ့တဲ့ကိစ္စကြီးကလည်းနည်းနည်းရတော့မဟုတ်ဘူးမိသွားတဲ့ပမာဏကြီးကလည်းပမာဏရောနော်ပြန်မှာလား14တန်းအဲ14တန်းဆိုတဲ့ပမာဏငွေကြေးတန်ဖိုးအပြင်လည်းတော်တော်လေးများတယ်ဒါနော်အခုချိန်အခါမှာကျတော့ဗာလေသူ့တကအနေများပါတော့နော်စိတ်လည်းစိတ်ပူစရာပါသူ့တကလူပေါင်းများစွာရဲ့အတက်ကိုတော့သူကဲနိုင်တယ်လို့သူဒီမှာမဟုတ်နော်တက်တယ်မှာငွေစီတိုင်းပြည်ရဲ့ဘဝတွေဘဝကတော့ဆွေးရင်ကြည့်တယ်ရှိရကဒီတရင်လေးပါပါတယ်စိတ်ကြွားစီပြ14တန်းဖန်းစီရပေါ်ထုတ်ပေးခဲ့သူကြီးလုံခြုံရေးဆောင်ရွက်ပေးထားအောင်ဆိုဒါလည်းတကယ်လိုအပ်တယ်ပေါ့နော်လိုအပ်လို့လည်းတကယ်ကိုဆောင်ဟိုသူ့လုံခြုံရေးအတွက်ကိုဒါဆောင်ရွက်ပေးပြီးသားဆိုဒါလည်းဝမ်းသာရမယ်တရင်ပဲဟုတ်လားသူ့အတွက်ကိုလေပြန်ကြည့်တယ်သူကကိုရသာဟိန်းအသက်အန္တရာယ်တစုံတရာတစုံတစ်ခုမရှိစေရန်လုံခြုံရေးဆောင်ရွက်ပေးထားကြောင်းနိုင်ငံတော်သမရဟုညွှန်ကြားရေးမှူးချုပ်ဦးစော်ထေးရပြောကြားတယ်ဆိုတော့ဒါသူ့အတွက်ပေါ့နော်နိုင်ငံတော်ကပြန်ပြီးတော့တာဝန်ယူပေးတာပေါ့သူဆောင်ရွက်ခဲ့တဲ့ဥစ္စာလည်းတကယ့်ကိုပေါ့နော်ပြင်းမှန်းခံတဲ့ဒီအကြောင်းကိုကင်းကင်းတာဝန်တည်တည်ဘယ်သူမှလည်းသူ့ကိုခိုင်းရမှာမဟုတ်ဘူးနော်အဲ့လိုမျိုးလုပ်ခဲ့တာဆိုတော့အဲ့လိုမျိုးရှိပါတယ်ဟိုပြဿနာတစ်ခုကိုယ်တိုင်ကြုံလာတဲ့အခါမှာတော့တချို့ကအဲ့ဒါကိုသွားပြောဖို့နောက်ကျနေကြတယ်အဲ့လိုမျိုးလည်းရှိတယ်ဥပမာတစ်ခုခုပေါ့အခက်ခဲတစ်ခုကကြုံလာတယ်ကို့မိသားစုကိုယ်နဲ့ပဲပတ်သက်တယ်ဒါပေမဲ့အဲ့ဒါကိုသူကဖြစ်လေဖြစ်ရရှိတယ်လို့သူကထင်ကြတယ်ဥပမာပေါ့ကဲဟိုပြရအိမ်မှာမီးမလာရင်ဘယ်လိုလုပ်
ဘယ်လိုထင်မလဲပြောင်းနိုင်တော့ပြောင်းနိုင်တော့ဟိုဒါအရင်လူကြီးစကားကိုနားထောင်မိမလာရင်ပြောင်းနိုင်တော့အဲ့လိုပဲပြောင်းနိုင်တယ်ဖုန်ပြီးစောင့်နေရမှာပဲလေ။အော်မိမလာတယ်ဘာလုံးမလုပ်ပဲအိတ်ထားပေါ့လေဆို။ဒါပေမဲ့တခါကျတော့အဲ့လိုလေမိမလာတဲ့အခါကျတော့လေရှိသေးတယ်ကို air breaker ကျသွားတာတို့ဖျူးစ်ပြတ်သွားတာပါလို့ဆိုအပြင်ဘက်တော့ထွက်ကြည့်နေတာပေါ့သူများတွေလာပြီးတော့ငါမလာတာလားအဲ့လိုလည်းရှိသေးတယ်ဟုတ်တယ်မလားအဲ့လိုမျိုးရှိတယ်မိတော်တော်လို့ဖြတ်ခံရတာလားအဲအဲ့ဒါပြီးလဲရှိတယ်ဒီကြောင်ချာလေးပြန်ဖွင့်ပြရဟိုတေချာပေါ့ဒီရဲ့ဖြစ်တဲ့ကိစ္စကိုကိုဟိုဟွာလို့ဟိုကို့ညံဆွဲညံစရှိတဲ့လောက်တော်တာတေချာစစ်စစ်တင်တယ်ကိုဒီမှာဆိုကြည့်ဟုတ်ပါတယ်မီးမလာရဲ့အကြောင်းကြားရမှာမီးချိုးဖြတ်ခိုးယူခံအကြောင်းသိရအဒီကရေအိမ်မှာမီးပြန်ရင်အပြင်ထွက်တော့မီးချိုးတွေပြန်ဆက်ရမယ်တော့ရှိဘူးတို့ကမီးမလာတော့တော်တော်အကြံကြီးတဲ့တကိုးပဲမီးမလာတော့တို့ကဒါတော့ကျေစကဖြတ်လိုက်တယ်ပေါ့ကျေစက EBC ကဖြတ်တယ်ပဲဖြတ်လိုက်ပြီပေါ့ဖြတ်လဲဖြတ်กว่าကျွန်တော်ကတကူကိုချီမွန်တယ်ဗျာဒီမီချိုးတော့သူဖြတ်ကိုနိုင်တယ်ဆိုတော့ကျွန်တော်တကူကကျွန်တော်ထင်တယ်ဗျာတကူကဒါသူအသိစိတ်ရှိတဲ့တကူဗျာဟုတ်လားအိမ်ထဲကဟိုဘယ်လိုပြောပေးပေးမဲ့ရှာတာတဲ့ပစ္စည်းတွေသူမခိုးလမ်းပေါ်မှာလောလောကူကူပဲသူဖြုတ်ခိုးတာဒါတော်တော်အသိစိတ်ရှိတယ်သူတန်းနဲ့ရှင်းပြီးတော့တော့ဒါနဲ့လာကိုတာတကူတော့မှာတော့သူရဘွဲတို့ဘာလို့ပေးရမလဲဟုတ်တယ်ဟုတ်တယ်အခိုးခံတာရွာလေးရွာရှိနေပြီးတော့လျှက်စစ်မီးတိုင်တွေမှာသွေတန်းထားတဲ့ကြီးကျိုးတွေခိုးယူခံရတာပါဆိုကြီးကျိုးတို့ကဒါတွေကအချိန်နဲ့ဆိုတာအချိန်နဲ့ဆိုဒါပေမဲ့သူတော်တော်ခွာယူရမှာနော်တော်တော်ခွာယူရမှာသူပစ္စည်းကတန်ဖို့တရွာကိုပစ္စည်းတန်ကြီးကကျက်5သိန်းဆို4ပါဆိုတော့သိန်း20လောက်ပေါ့လေဒါတော့သူတို့ဒါကဒီစပြီးတော့သူတို့တွေ့တန်းတော့ဈေးကိုပြောတာသွားရောက်ရင်ဒီလောက်လည်းရအောင်ပေါ့ပေါ့ကိုယ်စီနဲ့ပေါ့ကိုယ်စီပဲရတော်တော်ခွာယူရမှာကိုယ်ခွေးစီတော့ဝိုင်းခွာခဲ့တာလေအဲ့ဒီရွာဒီမီးကျိုးတွေခိုးတာတော့မသိဘူးဆိုတော့တော်တော်တကောပါဆိုမှသိအောင်ခိုးမလားတော်တခါတလေကျတော့အဲ့ဒါပဲဟိုဒီနိုင်ငံကဖြစ်လေဖြစ်တာမီးကခဏခဏပြတ်တာပေါ့ပြတ်တော့ဟောမီးပြတ်တော့လဲအာကိုကဖြတ်ထားတယ်ထင်ပါဖြတ်ထားတယ်ထင်ပါဟိုတော့အတိုင်းဆိုမီးပြတ်သွားရင်ဆိုဒါကိုရီးယားဟိုဘေးနေမေးစရာမလိုဘူးသူကတန့်တွက်လိုက်မှဒါမီးပြတ်ပြီဆိုတာဒါစစ်စတန်ဘရိတ်ဒေါင်းကြီးဒါအလွတ်ကျက်ထားတာအေးမီးကျိုးဖြတ်ပြီးခိုးတာပေါ့ကျွန်တော်တို့ကလည်းရိုးရိုးမီးပြတ်တယ်လို့ပဲထင်ခဲ့တာလေမနေ့ပိုင်းရောက်တော့မှတခြားရွာတွေမှာမီးလာနေလို့လျှက်စစ်ကိုအကြောင်းကြားတော့မှရွာကိုသွယ်ပေးထားတဲ့လျှက်စစ်မီးကျိုးတွေခိုးခံရတာလို့ပြောဆိုတော့အဲ့ဒါမျိုးပေါ့ဒါတော့တညတလေပေါ့တခါတညနောက်နေ့ဟဲ့ကုတက်ဒီမီးရလဲညရတညလုံးပြစ်တယ်ခုမနေ့လဲမွန်းတဲ့တော့မလာသေးဘူးလူပဲတွေးနေကြတာလေမီးနဲ့ပဲသလိုရှိရင်ဒီတခါမီးမလာလို့ရှင်တော့သွယ်ဝိုက်တဲ့နီးနဲ့သွားသွားပြီးပြောဦးမယ်ကျိုးတွေခိုးခံပြီလားမသိဘူးမီးမလာဘူးဆိုတော့လာကြည့်မှာပဲရွာသူ့ရွာမှာမီးပေးတော့သူမီးမတက်နိုင်လို့စိတ်နာပြီးတော့မီးရတဲ့အိမ်ကခိုးလာတာမသိဘူးကလေးစားပြန်ကလေးစားချစ်တာမီးတာကောင်မတက်နိုင်မဲ့တူတူတော့ခိုးတဲ့အချိန်လေညာပိုင်းဆိုတော့ဒါဟိုတောင်တောင်ကလည်းအသက်ကြီးမဆိုင်တော့လေဟိုယောက်ျားရဲ့မီးပြတ်သွားတယ်ဆိုမီးပြတ်တဲ့ဆားနဲ့မထူပါဘူးကွာဆိုတော့ဟာဟုတ်ဟိုအိတ်ကြလေးမနဲ့စောစောအလုပ်သွားမယ်ပါညာဟိုရွာတွေမှာစောစောအိတ်ကြလေးသွားစောစောအိတ်ကြဟိုကျွန်တော်တို့ရွာမှာဒီလိုတချမ်းက97နိုင်ပြန်နောက်တချမ်းက97နိုင်အဲ့အချိန်မှာကိုးလိုက်တာနေမယ်ကျွန်တော်ထင်ပါတယ်ဟုတ်တယ်တချို့ဆိုအလှည့်ကြပြန်လေးကြတယ်ဟိုပြောဆိုတာထားကြည့်ဖို့ကြည့်ရအလှည့်ကြပေးနေရတော့အဲ့တော့တချို့ရွာဆွေးမှုတွေကတာဝန်သိပြည်သူတွေရဲ့အချိန်ပြီးသတင်းပေးမှုတွေကြောင့်ဖမ်းမိကြတယ်တချို့ကြတယ်လေသတင်းသာပေးတယ်မမိရဟာလည်းရှိရပါတော့ဟုတ်ပါတယ်ဒါပေမဲ့ခုနောက်ပိုင်းတော့ရာဇမှုတွေဖြစ်လို့ရှိရင်เนาะမမိတာများပါတယ်ဟာဟုတ်ဟုတ်ဒါအဲ့လိုအားတက်စရာစကားကြီးကျတော့ကိုစုံစမ်းနေတာပါဟုတ်အရင်အမှုကြီးကိုဖယ်လိုက်ရင်ခုနောက်ပိုင်းအမှုတွေကမိတယ်မိရလေဆိုတော့ကဲအဲ့ဒါထားလိုက်ပါဦးကျွန်တော်တို့နိုင်ငံကဟိုတလောကသတင်းမှာပါเนาะပြောတယ်လေဒီမှာနိုင်ငံဟာအလူတန်းအပေးကန်အရရဲဆိုနိုင်ငံတွေစည်းရင်းမှာ၃နှစ်ဆက်တိုက်ဒေသနေရမှာရှိတယ်နော်စစ်တမ်းတွေကပြောတယ်ဒါပေမဲ့အာရှအစိုးရဆုံးနိုင်ငံတွေရဲ့ကြတော့ခါနံပါတ်1ပြန်ဖြစ်သွားပြန်ဟုတ်ဟုတ်တော့အဲ့လိုအဲ့တော့ဘယ်နေရာမှာလှူးနေတာလဲလိုအပ်တဲ့နေရာတွေမှာလားမလှူးမဖြစ်လို့နော်မပေးမဖြစ်လို့ပေးနေတာမလှူးမဖြစ်လို့လှူးနေရလားဆိုတာစဉ်းစားစရာရှိတယ်ဘာလို့စဉ်းစားမိလဲဆိုဒီသတင်းလေးကိုတွေ့လို့စိုးရတဲ့ကြောင့်မိသားစုလိုက်တရားကြံမှုတောင်သာမြို့တယ်တွေဖြစ်သွားတယ်ဆိုတော့အခါကျတော့နော်အဓိကကတော့တဲ့ငွေကြီးမတက်နိုင်တာကြောင့်ဖြစ်တယ်လို့သိရတယ်။နောက်ပြီးအမျိုးသားနဲ့အမျိုးသမီးနှစ်ယောက်စလုံးက TV ဖြစ်နေတာတဲ့။အဲ့လို TV ဖြစ်နေတာကိုကုကငွေကြီးမတက်နိုင်တာရဲ့ငွေကြီးကျက်တဲ့မှုရဲ့အကြောင်းဆိုသူတို့ကဘယ်လိုဖြစ်လဲဆိုတော့မိသားစုအကုန်လုံးဘုဒ္ဓစီတိုက်အဲ့ဒီမရတော့အဲ့လိုပေါ့ဓာတ်တွေပါနေတော့ဖြစ်ပြီးတော့အငယ်ဆုံးလေးကတော့သိတာပါပဲ။ဂျန်တဲ့လူတွေကမသိဘူး။ဆိုတော့ဓာတ်တွေကတခါတခါမှကျွန်တော်တို့ကအချင်းချင်းလေဟိုရိုင်းပင်းကူညီပြီးတော့တူလိုအပ်ချက်ကိုတူကနားလေစာနာတက်လို့ရှိရင်နောက်ကတက်နိုင်တဲ့အတိုင်းအဝိုင်းနဲ့အဲ့လိုမျိုးဒီတရားထက်တဲ့နဲ့လူတွေနဲ့ချိတ်ဆက်ပေးနိုင်လို့ရှိရင်ဒီလိုဖြစ်မျိုးတွေကညော့ပါသွားလိမ့်မယ်မဖြစ်ဘူးလို့ကျွန်တော်ကအမှန်မှန်ခံပါဘူးနော်ညော့ပါသွားနိုင်တာပေါ့အဲ့တော့အချင်းချင်းရိုင်းပင်းကူညီဖို့လိုတာပေါ့လိုတာပေါ့အခုဆိုလို့ရှိရင်မဖြစ်သေးနောက်ထပ်ပြဿနာတစ်ခုကအခက်အခဲတွေကရောက်လာအောင်ပြီးတော့ဒီကလေးတွေမှာကျွန်တော်တို့စိတ်ဒဏ်ရာလို့ခေါ်တာပေါ့ trauma စိတ်ဒဏ်ရာကြီးတဲ့အထိသွားမှာအဲ့ဒါကိုလည်းတကယ်တာဝန်ရှိတဲ့လူတွေနဲ့ပေါ့နော်ခုနပြောတဲ့ pride အဖွဲ့တွေကကူ
ကုပေးဖို့လိုတယ်သူတို့စိတ်ထဲမှာဖြစ်နေတဲ့တရားပျောက်အဲအဲ့လိုမျိုးတွေလိုတယ်တစ်ခါတည်းကျတော့ဆင်းရဲလို့ပေါ့နော်ဆင်းရဲလို့ယောဂကြောင့်ဒီမဖြစ်သင့်မဲ့ဖြစ်ရတဲ့တဲ့တွေဖတ်မိတဲ့ကစိတ်မကောင်းဖြစ်ရပြီးတော့ဖြစ်ရတယ်တော့အရင်တော့ဆိုရင်အရင်တော့မဟုတ်ပါဘူးတကယ်တမ်းလဲဟိုစာဆိုစကားပုံရှိပါတယ်မြန်မာမှာပေါ့ဒီမှာထမင်းငတ်ပြီးတော့တည်တဲ့သူရယ်လို့မရှိဘူးလို့ပြောကြတယ်အခုကျတော့ဟိုငတ်တဲ့ဓာတ်ဟိုပေါ့နော်ဆင်းရဲတဲ့ဓာတ်ကိုမခံနိုင်လို့တေချောင်းကြံရတဲ့အထိဖြစ်လာတယ်ဆိုတော့ဟိုဘယ်ပေါ့အရင်တော့ဆိုတဲ့နိုင်ငံညားတွေမှာရှိဘူးတယ်ကြာကြုံဘူးတယ်အိန္ဒိယတို့ဘာတို့မှာလေအရန်ဟိုစားစရာတောက်စရာမရှိတာတော့လေဟိုတမီသားစုလုံးပေါ့နော်နောက်ဆုံးထမင်းတက်နဲ့ထဲမှာဆေးထည့်ပြီးတော့စံပြုတ်ထဲမှာလေအဲ့လိုပို့ဟိုသေးသေးနိုင်နေပေါ့နော်ဆေးထည့်ပြီးတော့တောက်ပြီးတော့တမီသားစုလုံးတည်လိုက်တာတော့ဘာလို့အဲ့လိုမျိုးကြားဘူးလဲဒီမှာကတော့ဒါဖြစ်တောင်ပြေခဲ့ကြီးသူများဒုက္ခဆိုရင်အဲ့ဒုက္ခကိုအနည်းနဲ့မှဖြစ်သွားတဲ့အခါကျတော့ကိုစီကူးဆက်သွားတာပဲကိုကလက်ပြမလုံးဖြစ်သွားငါသူ့ဘေးအိမ်ဘေးနားနေပြီးတော့ဆိုတာမျိုးပေါ့နော်နည်းနည်းတော့စိတ်ထဲမှာအဲ့ဒီဥစ္စာလာပြီးတော့တုံ့လုံးစရာဖြစ်လာ၆လန့်တာမျိုးဖြစ်သွားတာပေါ့နော်အခုကိစ္စဆိုဖြစ်အဲ့တော့ကိုယ်စုံမဖြစ်သင့်မဲ့ဖြစ်ကြတယ်စိတ်မကောင်းစရာဖြစ်တယ်နောက်သတင်းဘက်ကိုထပ်ဖတ်တော့ထပ်ပြီးတော့ခန်းစားရပြီဟာလို့ပါရုရှားဘီလီယံနဲ့တထေးကြီးကမြီးမင်္ဂလာပွဲကိုဒေါ်လာသန်းပေါင်းများစွာအကုန်ကျခံတာလုပ်ပြီဟာတော့တော့ပွားသွားတာဘင်းကတော့တော်တော်ပွားသွားတာပွားသွားပြီးရရင်မေးပါလို့မဖြစ်လိုက်တာအဲ့မင်္ဂလာပွဲကသူတို့သမီးကြီးပဲမင်္ဂလာဆောင်နေကျွန်တော်မသွားဘူးမသွားဩစိတ်နာဒီ program ရှိတော့ program ရှိတော့မသွားသွားနဲ့လက်ကမှာမဟုတ်တာယူအိန္ဒိယမှာဟိုတော့ကဖတ်ဘူးလေအိန္ဒိယမှာတတိယဆိုလို့ရှိရင်သူသူသမီးနဲ့မင်္ဂလာဆောင်မဲ့ကုန်ကြစိတ်တွေအကုန်လုံးလှူတဲ့လူတယောက်ရှိတယ်နောက်အိမ်မဲ့အိမ်မဲ့တွေကိုအိမ်ဆောက်နေတယ်ခါကြတော့အဲ့လိုမျိုးလေးပေါ့နော်ဒါမဲ့လည်းခက်တာဒီဥစ္စာတော့ဗျာအပြစ်ပြောလို့လည်းမရဘူးဒါဗာလဲသားအချင်းမြေးနှစ်ဆိုတာမျိုးလည်းရှိတာပေါ့ပတ်စံလည်းတတ်နိုင်တာပေါ့နော်သူလှုပ်ရှင်တဲ့ဥစ္စာလှုပ်တာပေါ့အဲ့တော့ကျွန်တော်တို့ကဟိုပရာဟိတသရေယူတာပေါ့လူလိုက်ပါလားလို့ပြောတာဗราဟိတာတည်ရင်ယူတာပဲရှိတယ်အစ်စ်မရှိတော့တချို့ရလဲကြွားကြံဝါကြံတာရှိမယ်ဒါပေမဲ့ကြွားတိုင်းလည်းမကောင်းဘူးဗျကြွားတဲ့ကိစ္စမှာကြွားရတာဒီသတင်းဖတ်ကြည့်ရုရှားပြည်ထစာများကဘာပေါ်တွင်အကောင်းဆုံးဖြစ်တယ်ဘူးပူတင်ဆိုဟာသူလေးလာတော်တော်ကောင်းလာတာသူရုရှားမှာနေတာဟုတ်ဒီဒီချက်လေကြည့်ပါလားကဘာမဟုတ်ဘူးဒီပူတယ်ပြရလို့ဘယ်တော့မှမကြွားဘူးနော်သူမကြွားဘူးပြရမသွားလဲပြရကြတော့ဘယ်လိုထင်တာတော့ဖေရကတော့မကြောက်တော့မကြောက်သူရဲ့အတွေ့အကြုံတွေဘုံလေဒီဒီလူကြီးတော်ဆိုရင်တော့ပူတင်းဆိုလာပါဘာသူကမဟုတ်ဒီအခုအမေရိကန်သမ္မတအသစ်ဒေါ်နယ်ထရမ့်ကိုသူကဒေါ်နယ်ထရမ့်ရုရှားကိုသွားတော့မှရုရှားပြည်ထောင်စုနဲ့ပျော်ပါခဲ့ဘူးတယ်ဆိုတော့ဒီဗီဒီယိုဖိုင်တွေရှိသေးတယ်ဘာညာဆိုတော့သတင်းထုတ်လွှင့်ဘူးလေအဲ့ဒါကိုဒီရုရှားသမ္မတပြန်ပြောတာဖရန့်ကအရွယ်ရောက်ပြီးသားလူကြီးတယောက်ပါတဲ့နှစ်ပေါင်းများစွာကြာအောင်အလှမဲ့ပွဲတွေလည်းစီစဉ်လာခဲ့သူပါကဘာအလားဆိုအမျိုးသမီးတွေနဲ့တွေ့ဆုံခဲ့ဘူးပါတယ်ရုရှားပြည်ထစာတွေကကဘာမှာအကောင်းဆုံးဖြစ်နေသည့်တိုင်အောင်ပြည်ထစာမိန်းကလေးတွေနဲ့ပျော်ပါဖို့ဟိုတယ်ကိုအပြေးသွားခဲ့တယ်ဆိုတာဘယ်လို့မှမဖြစ်နိုင်ပါဘူးသူကဒေါ်နယ်ထရမ့်ဘက်ကတော့ကာပြောတာဒါပေမဲ့သူတို့ရှိရပြည်ထစာတော်တော်ကောင်းတယ်ဟိုပါလေအကောင်းဆုံးဆိုတာတွေကသူပါသွားတယ်ခါကြောင့်သူကဟိုပါဘောတရင်းနေရသူ့ကိုရေးကြတာပေါ့လေဆိုတော့ကျွန်တော်တို့အခုနောက်တော့ရုရှားတရေးရဲ့မီးပေါ့နော်မင်္ဂလာပွဲအကြောင်းပြောရင်းနဲ့မင်္ဂလာပွဲကိစ္စပဲကြံသွားလို့ထပ်ပြောအောင်ပဲပူတင်ပဲရောက်သွားတဲ့ခါကျတော့နော်အဲ့တော့ပူတင်ကရုရှားသမ္မတဆိုရုရှားတရင်းချင်းဆက်ဆက်လို့ကျွန်တော်အဲ့ဘက်ကိုထပ်ပြောလိုက်တာနော်မင်္ဂလာဆိုတာလည်းတချို့တွေကတော့ဟိုငွေရှိရှိသူချဲကြတာဟုတ်ပါတယ်နော်ဒီမှာကျွန်တော်တို့ဆီမှာမင်္ဂလာဆောင်လို့ရှိရင်လည်းငွေကြေးချမ်းသာရင်ချမ်းသာသူလို့ကြပါတယ်နော်တချို့ဆိုလို့ရှိရင်မင်္ဂလာပွဲကို၄-၅ကျင်းလောက်လုပ်တတ်ကြတယ်လိုက်ပါတယ်နော်၄-၅ကျင်းလောက်ကနော်မျိုးရှိတယ်ပေါ့တစ်မျိုးကတော့ခုနပြောသလိုဟိုဘောတော့ထဲထဲဟိုဟာဖြစ်အောင်ပေါ့ခန့်ခန့်ညာနေပေါ့နော်လောက်ကြတာတခုကတော့လေလှူတာပေါ့နော်ဒီကုန်ကြမဲ့စိတ်ကိုလှူကြတာလည်းရှိတယ်ဒါပေမဲ့တရုတ်နိုင်ငံမြို့ငယ်လေးတခုကျတော့ဒီလိုဖြစ်သွားငွေဖြုန်းတိမှုဖြစ်စေတဲ့ပြင်မင်္ဂလာပွဲကိုတစ်ကြိမ်နဲ့ပိုမကျင်းပါရဟုတ်တရုတ်မြို့ငယ်တွေတားပစ်ကြတော့အမှစားတွေ့ရသွားပြီးကဲအဲ့ဒါဘလူးမန်နဲ့ဘလူးမားလေဘလူးပြောရမလဲဘောပုံမှန်နဲ့မင်္ဂလာပွဲကိုသူတို့ဘယ်နေ့ထားကြရလဲဟဲ့အဲ့ဒါလေးလည်းကြမှာခုနှစ်ရက်ထားပြီးမယ်တလားအဲ့တပွဲတည်းပို့တော့ငွေဖြုန်းတာပဲအဲတရုတ်ပြည်မှာလည်းငွေဖြုန်းတာငွေဖြုန်းရရအဲ့တော့မင်္ဂလာပွဲကျင်းပဖို့ရှိလာရင်ရက်ွက်အုပ်ချုပ်ရေးကော်မတီမှာဂျူဒင်းစင်းသွင်းအသိမှတ်ပြုခံပြီးမှပွဲကျင်းပနိုင်မယ်လို့ထုတ်ပြန်ကြေညာချက်အသစ်မှာရှိပါတယ်ထုတ်ပြန်ချက်ရမင်္ဂလာပွဲတွေအပြင်ဇာပရန်အခမ်းအနားတွေလည်းထုံနည်းတူပြုလုပ်ရမှာလို့ပါပါတယ်ဩဒါတက်မှတခါပဲတေခွင့်ရှိတယ်ပေါ့ဟုတ်တယ်ဟုတ်သုံးလေးကလည်းတေလို့မရဘူးနော်တေတယ်လူမာခဲ့လို့နေမှာပါအဲ့တော့သူတို့ကသူတို့ပြောရတဲ့ကောင်းပါလေမိသားစုတွေနေတဲ့ရင်းနှီးမြုပ်နှံမှုတွေကိုပုံမပြုတ်လောက်ကြပြီးငွေဖြုံးတိလေလွင့်စေတာမျိုးကိုထိန်းချုပ်ပေးနိုင်ဖို့အတွက်အခုလိုတားမြစ်ချက်ထုတ်ရတာဆိုတော့အချို့ကလည်းအဲ့လိုသူမျိုးငလေးနဲ့သူကတော့သူအတိုင်းတားလည်းရှိမှာပေါ့ရှိတော့သူတို့အုတ်ချုပ်ရင်းမှုတွေဘာတွေကအဲ့လိုအမြော်အမြင်လေးနဲ့ဒါသူ့နေသူနေသားတွေလောက်ပြရပေါ့ဒါမှမဟုတ်
မျိုးစုံမှာပဲဒါတွေကတော့เนาะတချို့တွေကမတူကြအောင်အော်ဒီမှာဆိုဒါရွှေချိုးတားတဲ့လူတို့ဂဲဘိုးတောင်းတဲ့လူတို့ပါဒါရဲတိုင်ခံရဲတိုင်ခံရဲတိုင်ခံမှာတော့ရှိတယ်ဒါဂဲဘိုးတောင်းတယ်ဆိုမပေးလို့ချင်းအင်ုံဂဲနဲ့တူရဲအထုကိစ္စမချင်ညကြရင်ရဲတိုင်တယ်မှာဒါအင်ုံကျွန်တော်အင်ုံဂဲနဲ့လာထုနေပါတယ်ဩအဲဒါရွှေချိုးတားတဲ့လူလည်းအဲ့လိုပဲဒါဖြုံးတိရရောက်တယ်တသက်မဲ့ရစကားစနစ်မှာเนาะစနစ်သစ်မှာရန်ကားတဲ့ဒီကျွန်တော်တို့ YVS ရင်နောက်နောက်လိုက်နှစ်ဦးပြည်တယ်နေချလိုက်တဲ့ဥစ္စာအဲ့တော့ထောင်ကြခံရတဲ့သူတွေဘာကြောင့်ထောင်ကြတော့လည်းကြရတယ်လေဒါမြင်မြင်နဲ့ပြန်ထွက်လာနိုင်တယ်ဟုတ်เนาะဟုတ်မြင်နဲ့ဘာလို့ပြန်ထွက်လာနိုင်လဲဆိုတော့အခုမှပဲကျွန်တော်တို့သဘောပေါက်တော့တယ်ခီးတဲ့ကိုထိုးကြိတ်တော့ရင်နောက်လိုက်နှစ်ဦးဟာထောင်တိရှိရချတယ်ဟာသူအထက်ကလေးနေချလာအထဲတိမရောက်တာရှိရထောင်တော့ထောင်တော့ဒါဒစ်နေပြဆိုတော့တော့လေအဲ့အထက်ကလေးကိုအထက်ကလေးကိုမပြန်ထွက်လာဘူးရပြန်ထွက်လာအင်္ဂလိပ်အခရာ PU ရိုက်တဲ့အခါမှာ ship ခံပြီးတော့ကသူက PU နှိပ်လိုက်လို့ရှိရင်နာကြီးထွက်မယ်အဲ့တော့ ship ခံတယ်ဆိုပေမဲ့လက်ကဖော့သွားတဲ့အတွက်ဟောဒါကသူကသူ့စိတ်ထဲမှာပြန်မစစ်တာပြန်မစစ်တာတကယ်တော့ဒါတွေကအိဒါတွေကပြန်စစ်ရမယ်ကိစ္စတွေဒီစလုံးပေါင်းမစတော့ဒစ်ဖြစ်သွားတာဘောအဲ့တော့ဒီခါကျတော့အရင်နဲ့ပတ်သက်ပြီးတော့ပြောချင်ပါတယ်ကဲလာပါဗျာမဖြစ်ရမဟုတ်ဟုတ်ဒီကတည်းကဟိုအရင်ကတည်းကပြောတော့ကျွန်တော်တို့ကရက်ကလည်းပေါ်တယ်ဗျအာပေါ်ပေါ်ရက်ကလည်းပေါ်တယ်သုံးဆွဲသူကလည်းတိုးတယ်ဒီတော့ရက်ကိုဘောနော်ဒီတော့ဆိုင်တွေကလည်းများတယ်တောက်ကြတို့လည်းများတယ်ရက်ကလည်းမျိုးစုံပဲနော်ကျွန်တော်တို့ကောင်းတာရောမကောင်းတာရော quality ရှိတာရောမရှိတာရောဟိုခုနကတို့မျိုးကျမ်းမာရေးညင်ညွတ်တာရောမညင်ညွတ်တာရောဒီဥစ္စာတွေစစ်ဆေးတဲ့လူတွေပါလေမရှိဘူးအဲ့တော့ရက်တောက်တဲ့လူများမယ်တောက်တဲ့လူတွေရဲ့ down အေးဆုံးခံရတာအိမ်အောင်ရှင်မတွေဒါတော့မိသားစုတွေအရင်ခံရတာအဲ့တော့ရမ်းပြမြို့တွေကြောက်ချောင်းတိုက်နေတွေအရက်ပပျောက်ကြီးတွေအမျိုးသမီးများစူပေါင်းဆန္ဒပေါ်တော့ဟာဒီနေရာကြီးပဲတောက်ကြရတယ်ရေသမားတော်တော်များနေတယ်တွေရမ်းပြမှတာဟုတ်ကျွန်တော်တို့လူကြီးမိပါတယ်ဆုံးပါလေရခိုင်မှာဆိုရင်မြို့တစ်မြို့ဆိုလို့ရှိရင်လုံးဝအရက်မဟုတ်မတော့အောင်မျိုးသမီးတွေကပဲသူတို့မျိုးသမီးတွေကသူကလှုပ်ထားတာလှုပ်တဲ့အတွက်အဲ့မှာမတော့အောင်အဲ့လိုကြီးကြီးမိသားရဲ့အဆိတ်တော့ဆုံးပါရဲ့ဒါမတောက်ရေးမဟုတ်ဘူးသူကရက်ကိုလုံးဝပပျောက်ရေးပပျောက်ရေးတော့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 စိတ်နိုင်တဲ့သဘောရှိတယ်တော့စိတ်နိုင်တယ်လူကြီးမိသားရဲ့ဟိုဆုံးမတာလေးရှိရလေရက်ဆိုတာဘုရားမကြိုက်နဲ့မကြိုက်တယ်ဒါပေမဲ့တကယ်ကြတော့နှက်ကြိုက်တယ်ဗျာခင်ဗျကိုကြီးကျော်ကိုကြီးကျော်တော့ဝိုးလုံးနဲ့တောက်တာတော့တချင်းစားတယ်ဗျာတောက်တော်ဘူးရေမကွာမကွာလို့ဆိုတော့လေနဂရဝါခုမှလာတယ်ကျမတို့အမှုအဲ့ဒီအရက်နဲ့ပတ်သက်လို့အခုကသူကအရက်ပပျောက်ရေးတာလုံးလားတကယ်တမ်းလည်းအရက်ကပပျောက်တော့မတိကြလို့ဘာလို့အရက်စစ်စစ်ကရှားလာပြီဘာလို့ဆာသုံးသူရဲ့ဒီဝဲတောက်သုံးသူရဲ့ဝဲလိုအားများလာတယ်ခင်ဗျအတုတွေကအများကြီးထွက်လာတယ်နိုင်ငံသားတွေမတောက်ရအောင်အခုကိုရီးယားကြိုတောက်ပေးထားတဲ့သဘောဟုတ်တယ်နိုင်ငံသားအရက်တွေအဲ့လိုဒီမျိုးကြီးတွေအစ်စ်များသွင်းကြတယ်သူတို့လုံနေရတာမျိုးနော်ဟုတ်လိမ့်မယ်အဲ့သူတို့ပဲချက်ရောင်းမလားသူတို့ပြန်ချက်မယ်လေဒီစနာဖော်တို့ဘွေးရနော်အမျိုးသမီးတွေတစ်ထောင်လောက်ရှိတယ်နော်တို့ကအဲ့တော့မိသားစုပေါင်းတစ်ထောင်ပဲအမျိုးသမီးတစ်ထောင်ရဲ့ကြောင့်မိသားစုတစ်ထောင်ကြီးတွေလည်းရှိခဲ့တာပါကလောက်ကမှမဟုတ်ဘူးနော်အဲ့တော့တို့ရတယ်မှာអော်တယ်တဲ့မျိုးရင်းကိုလှည့်ပြီးတော့ចောက်ချောင်းတိုက်နေတွင်အရင်လုံးဝကင်းစင်ရေးဒိုရေးအာចောင်းသားလူငယ်များမပြည့်စည်ရေးဒိုရေးចောက်ချောင်းနယ်မြေအေးချမ်းသာရေးဒိုရေးအဲ့လိုလဲអော်ရသေးရောသူတို့လဲဒါအရင်နဲ့ပတ်သက်တဲ့ចောင်းတော်တော်ခံအောင်ရရနော်ဆိုတော့အရင်ចောင်းကိုမလူလားတဲ့ပြဿနာတွေရှိခဲ့တယ်မတော့တာកောက်มาတဲ့တန်ဆေးလွန်ပေးများဘယ်လိုဒါတွေတော်တော်များများကအရင်သမားမိန်းမတွေကနေတယ်အဲဟုတ်တယ်မဟုတ်เสียตมากระหม่าตะคายจ่อเลยไอ้หลูบ่เลยกาลันดีตันเอกันตะนันซอตุอเนเนี่ยตุบ่เนาะตะမျိုးบีตะမျိုးตุบ่ดูได้สิหาอ๋อสิแล้วดิมาတော့ดี6ช้องมาดาเนาะไอ้หนองชิมาเนี่ยสู่ป้องပြီးတော့ดาอะเยปะเปี่ยวเยด้วยตรุอ่ะสันนะปะเนี่ยเฉยมาดิพี่နိုင်ငံมาบ่าหลุดดิมาลาบ่อริงบีอาซั้นตัดเฉยอ่ะเจ้าตามะเปลี่ยนเสียอ๋อตีจาบีอาลาบ่าเป็ดတော့มั้ยโอ้แม้มาเลยเนี่ยย้วนနေล่ะไม่ตีบ่တော်ဘုံမို့ဒီမှာအရက်ပပျောက်ဆိုတော့သူကနေရာရွှေ့ရတော့မလဲလာပါပဲတက်ပြီးကြမယ်နောက်ပိုင်းဒီကဘာပေါ်မှာလူတွေကအရက်တောက်သုံးမှုယော့လာတော့မယ်အဲရလာပါမှာတက်ရအောင်လာပါမှာတက်ဆိုတော့ကျွန်တော်တို့မျိုးသမီးတွေရဲ့မျိုးသားတွေကိုတွားပြီးတော့အကြံမေးလိုက်ရင်ပေါ့မယ်လာပါတွားတော့လာကဘာကိုတွားကြပါဒီအင်ဂျင်နီယာကျောင်းသားတွေကသူကကိုပိုင်ဘီယာချက်တဲ့စနစ်ငယ်တွေကိုသူတီထွင်ထားပြီးတော့အခွင့်အရေးပေးလို့ရှိရင်လည်းအာဂါသနဲ့လာပါမှာဆန်းသက်ကြည့်ပြီးတော့ချက်ကြည့်ခြင်းတယ်တဲ့ဘာဆိုတော့ဒီနှစ်နှောင်းပိုင်းမှာကျင်းပမယ်ဒီ Google ရဲ့ Lunar X Prize ဆိုတာไอ้ดิหมูเปียนพวยมาดีพวยอ่ะวินเปียนมั้ยอ๋ออควยยะเองมิมิรู้อพวยอ่ะลาบ่อเนี่ยปรมาสงบีอ่ะฉิดิอพวยผิดไหนจองเออตรุก็เลยไอ้หลุမျိုးสรุปด่าแล้วบ่อเลยสรุปสรุปว่าတော့ด่าบีอ่ะတော့ยะไปเนาะอะเย็นมาปุ๊บโอ้ตัวไอ้สู้ยะรู้ရှင်ตัวโหสุนามเหว่าตัวลูนา8เนี่ยตัวสู้ยะเนี่ยลูนาโล8เนี่ยเอ๊ะๆเนี่ยอ๋อเออสู้
နောက်ဆိုတာကျွန်တော်တို့လာကဘာပေါ်ပြီးရလမ်းမှာမယ်တော့ဘုံနောက်ပိုင်းကျလို့ရှိရင်သူတို့ဟောကင်းနေပါတယ်ဆိုလို့ရှိရင်အဲ့ဒီတော့တောင်းနေတောင်းတကယ်3000လောက်ဆိုလို့ရှိရင်3020လောက်ဆိုလောက်အဲ့ချိုးတွေကိုသွားကြမှာတရားလူတွေအဲ့လိုမျိုးရှိရအောင်အဲ့ဒါလေးဟိုပါတယ်ချိုးဒီမျိုးဟောကင်းထုတ်ထားတဲ့ဟာတွေလည်းရှိရအောင်အဲ့တော့ဘုကင်းလောက်ထားလေး3020ဒီအသက်ရှင်မဲ့လို့ယူရင်အဲ့တော့ဒါတွေကတော့အဲ့လိုမျိုးပဲခုနအရင်မကောင်းကြောင်းသူတို့ကတော့တခါဒါတော့စမ်းသက်ထားတော့တို့ကအမျိုးမျိုးစမ်းသက်ကြည့်မှာပါလေ။ဒီရအောင်စမ်းသက်မယ်လို့ပြောတော့နောက်တရင်ဘုတ်ဖတ်ကြည့်တဲ့အခါကျတော့အတော့စိုးရင်ထိတ်လန့်သွား။အော်ဒီလိုလူမျိုးတွေလည်းရှိပါသေးလား။တခါကျတော့ဒါတရားဥပဒေစုံမမှုပေါ့နော်။နည်းနည်းယော့ရဲတဲ့နေရာတွေနောက်တစ်ခါခုနပြောတဲ့အာဏာပိုင်တွေကလက်စားတဲ့နေရာတွေမှာရာဇဝတ်မှုတွေကပိုဖြစ်တယ်။ဟုတ်ပါ။နောက်လူကြီးထူထပ်ပြီးတော့မနိုင်မနှင်းဘောဟိုခုနပြောတဲ့ဒီလုံခြုံရေးအာဏာပိုင်အဖွဲ့အစည်းအာဏာပိုင်အဖွဲ့အစည်းလုံခြုံရေးဖြန့်ကျက်မှုကဟုတ်ပါတယ်။ယော့နေပြီးတော့ဒါနေရာဒီမှာမနိုင်နေနေတာပဲဖြစ်တယ်ဒါအိန္ဒိယမှာဖြစ်တာပါ12နှစ်အတွင်းကလေး900ခန့်ကိုလိန်စော်ကားမှုပြုခဲ့သည့်အိန္ဒိယအချုပ်သမားအာအချုပ်တဲ့အလုပ်တောင်လုပ်ခဲ့ရလားမသိဘူးသူများကလေးတွေလိုက်ပြီးတော့နှိမ့်ဆက်နေတာ ਨੇ ဒီလူကလူကလေး900ဆိုတဲ့တော်တော်ကြာမဲ့သဘောရှိ900ဒီအချုပ်သမားအိန္ဒိယကိုချုပ်ဖြစ်မှာမဟုတ်တော့ဆိုတော့ဒါမျိုးလူကြတော့လေတကယ်ပေါ့နော်ခုနကလိုမြစ်တာတွေကခေါင်ပါပြီးတော့ရက်ဆက်တာဆိုးတဲ့လူတွေပါဆိုတော့ကျွန်တော်တို့စီမှာလေဒါရင်းနဲ့ပတ်သက်လို့အခုဆိုလို့ရှိရင်เนาะဒီပြောပြထားတဲ့အာဏာပိုင်တွေကကလေးတငယ်ဆိုင်ရာလိန်ဒီမျိုးအကြမ်းဖက်မှုရှိလို့ရှိရင်အမျက်ထုတ်မှုတွေရှိရဆိုရင်ဒီဖုန်းဒီဖုန်းတွေကိုတိုက်မှာဆိုပြီးတော့ဖုန်းနံပါတ်ပေးထားတယ်ဆိုတော့အဲ့တော့ဒီလောက်ကျွန်တော်တို့ကဆိုးရွားပြီးတော့ထိတ်လန့်ဖို့ကောင်းတဲ့သတင်းကိုပြောပြတဲ့အခါကျတော့မေတ္တာတရားနဲ့ပတ်သက်ပြီးတော့ပြောကြည့်ကြမယ်ဟုတ်ဘာလို့ဆိုတော့တစ်ခါတစ်ခါမှာဟိုလူတွေမှာမတူခုနလိုစိုးသွမ်းတဲ့လူရှိတယ်လို့မေတ္တာပြည့်တဲ့လူရှိတယ်စိတ်ကောင်းနှလုံးကောင်းရှိတဲ့လူရှိတယ်စိတ်သက်ကလေးတော့ဖြူစင်းတဲ့လူတွေလည်းရှိတယ်အဲ့တော့ပထမဆုံးဟိုသတင်းတစ်ပုဒ်ကတော့ဒီမေတ္တာတရားဆိုတာအသွာအပြန်ရှိရဆိုတော့တက်တည်ပြတဲ့သတင်းလို့ပြောခြင်းတယ်မိမိအသက်ကိုကယ်ခဲ့သည့်မိသက်သမားနဲ့ဖူးစာဆုံးအာသူ့ကိုဘလို့များကယ်ခဲ့လဲမသိဘူးဒါအမေရိကန်ပြည်တော်သူ့မှာ2012ခုနှစ်ကဇန်နဝါရီလောက်မှာနော်ဒီအမျိုးသမီးကဓာတ်နဲ့32ချက်အထိုးခံခဲ့ရပြီမျက်နှာလဲပင်းနဲ့လက်နှစ်ဖက်မှာဒီတကက်ကိုဒီဓာတ်ဒဏ်ရာတွေအများကြီးရခဲ့အဲ့ဒီနေ့ကကျမအတွက်တော့ဂျိုးဆိုးဝင်တဲ့နေ့ဆိုပေမဲ့အဲ့ဒီတနေ့တည်းကြောင့်ကျမဘဝတစ်ခုလုံးကိုရေဆုံမျှော့ပြမှာမဟုတ်ဘူးလို့သူကပြောတယ်အဲ့တော့ခွဲစိတ်ဆရာဝန်တွေကလည်းနောက်ဘက်မှာကျတော့အချင်းချင်းခွဲစိတ်ရတယ်ဒါပေမဲ့အဲ့ဒီအချိန်မှာလာပြီးတော့ကယ်တဲ့လူကသူကမိသက်သမားကသူကဘာလဲဆိုတော့ဒီပေါ့သူကဆေးသူနာပြုအလုပ်နဲ့လုတ်တက်တဲ့လူနော်ဆေးမှုလည်းဖြစ်တယ်မိသက်သမားလည်းဖြစ်တယ်ရှေးဦးသူနာပြုနေတက်တာနော်မိသက်သမားလည်းဆေးဦးမှာဆင်းလာတဲ့၎င်းကင်မရွန်ဟေးအပါဝင်မိသက်သမားများကမိသက်ဌာနနဲ့2012ခုနှစ်အော်တိုဘာလတွေညစာတက်ခင်းအဲ့ခံခဲ့တယ်အဲ့ဒီမိသက်သမားတွေကသူတို့ကယ်ပေးခဲ့တဲ့ခါကျတော့ကွန်ပျူတာအချင်းချင်းမင်းတို့ဆေးဦးမှာအချင်းချင်းခွဲစိတ်ပြီးတော့အားလုံးလည်းဆေးဦးမှာဆင်းပြီးပျောက်ကင်းပြီးတော့ဆေးဦးမှာဆင်းလာတဲ့အခါကျတော့မိသက်ဌာနကနေပြီးတော့သူ့ညစာစားပွဲနဲ့လေတက်ခင်းအဲ့ခံတယ်အဲ့ဒီအရေးစားပြီးသူတို့နှစ်ယောက်ကအကြည့်ချင်းဆိုပြီးတော့ရင်ဟုံသွားရပါဘူး။အာ။ဟိုမှာဒီကမကြည့်လိုက်ရအောင်ကဲတဲ့ချိန်မှာ။ဟုတ်ကဲ့တော့လည်းတန်ကျက်တင်နေ။ဒီကောင်မလေးကိုလိုချင်လို့ဟိုအဲ့ဒီမိသက်သမားလူလှုပ်ပြီးဓာတ်နဲ့ထိုးခိုင်းတာဆိုရင်ရော။အဲ့လောက်တော့အချက်ပေါင်းများဆိုမလိုပါဘူးပဲ။နည်းနည်းပပဆိုလည်းဖြစ်ပါလေ။လက်လွန်သွားတာ။ဒါမျိုးကယောက်ျားတွေကမလုပ်ဘူးကွာ။ဟုတ်တယ်။မိမညာနဲ့ဆိုတာ။နောက်တစ်ယောက်ကြတော့လေ။သူ့လိုမျိုးပဲလို့ပြောလို့ရတယ်။စင်လူရိုးမလေးပေါ့နော်။ဟုတ်။လုံခဲ့သည့်ကိုနှစ်ကသွေးလူရဲ့အသက်ကယ်ခဲ့သူသည်မိမိလက်ရှိချစ်သူဖြစ်နေကြောင်းသိရှိခဲ့ရသည့်ထိုင်ဝမ်အမျိုးသမီးအော်ဒါဖြစ်တော့မှသိရသူလက်ရှိလုံခဲ့တဲ့ကိုနှစ်ဆိုတော့အဲ့တုန်းကသူ့ကိုလူတဲ့လူမှန်တော့တေချာသူရင်းနှီးမှတော့မဟုတ်ဘူးသူကသူကသွေးလူခဲ့တဲ့အခါမှာသူဘသူပဲကလူတယ်ဆိုတော့သူမသိဘူးဒါပေမဲ့အဲ့လူကတော့သူကသိနေပုံရတယ်ထင်တယ်သူကအများနဲ့နောက်နောက်နေတယ်သူ့ကိုတွေ့တိုင်းနဲ့သူတို့เนี่ยချစ်သူဖြစ်တဲ့ခါမှာသူအမြဲတမ်းပြောပြသူအဲ့ဒီဟောမသွေးလူရတယ်ပေါ့နော်သွေးလေးပါရင်သွင်းရတယ်ပေါ့ဆိုတော့သူအမြဲတမ်းသွေးလူနေတယ်လို့ဖြစ်နေမယ်အဲ့တော့သူကအမြဲတမ်းဘာပြောလဲဆိုသူ့ကိုနောက်တယ်လေငါသွေးမြန်ဖြစ်နေမလားငါသွေးမြန်ဖြစ်နေမလားဆိုအဲ့တော့သူကဒီလောက်တော့ပြောတာဆိုပြီးတော့ like ဆုံးတယ်တော့ဟုတ်တယ်အဲ့ဒီအချိန်တုန်းကသူနာမကျန်းဖြစ်နေတုန်းကလူတဲ့သွေးရခုသူနဲ့ချစ်သူဖြစ်နေတဲ့လူရဲ့သွေးအော်ဒါသူအဲ့လိုသွေးမျိုးစားချင်းတူတယ်ပေါ့သွေးချင်းနှီးပါလေပါတော့ဆိုတော့အရင်ဆုံးကသွေးချင်းအရင်ဆုံးကြီးစားဖြစ်တာဟုတ်တယ်။နောက်မှလူကလိုက်လာတာ။သူကပြောတယ်သူရစကားပြောတယ်မျက်လုံးချင်းစကားပြောတဲ့အစင်ပုံတယ်။ပထမမိသက်သမားအတွက်တော့မျက်လုံးချင်းစကားပြောတာ။သူတို့နောက်ကျသူရစကားပြောတာ။စာရီတော့မယ်သူရစကားပြောတာ။စကားပြောတော့အသေးနှုတ်ပေါင်းစကားပြောတော့တယ်။စကားပြောတော့ပါလေ။စကားပြောတော့ပါအသုံးနှလုံး။အမအသေးနှလုံး။အသုံးနှလုံး။အသုံးနှလုံးတော့ပြော။အဲ့တော့
တခါတခါကြတော့မဟုတ်ဘူးနော်ဟိုမထင်မထားလေးတွေနဲ့နည်းနည်းအားသင့်သန်လေးတွေလူဘဝမှာကြုံရပါတယ်အခုအဲ့လိုမေတ္တာတရားဆိုလည်းပြောလို့ရတယ်ဖြူစင်းနဲ့စိတ်တယ်လို့ပြောလို့ရတဲ့ကိစ္စလေးပေါ့နော်တစ်ချိန်လုံးပေးဆန်နေသူကြီးလို့တော့အခုခေါ်ရမယ်လူပေါ့ဆယ်နှစ်တိုင်အောင်တဲ့ចောင်းသားများကိုလှေတစင်းနဲ့အဖို့အကျိုးလုတ်ပေးခဲ့သည့်ចောင်းစရာဆယ်နှစ်ဆယ်နှစ်ဆိုတော့နေမှာပေါ့။ကျောင်းသားတွေကိုဆိုတော့နေတိုင်းเนาะသူနေနေရတာ။တကယ်ကုန်းကုန်းပါ။အဲ့ဒီဒီစလုံးကတော်တော်များမှားတယ်လို့။အကျို့အပိုကြီးပဲပြောတဲ့ကြတယ်လူတွေများများတယ်။အကျို့အပိုကအကျို့အကျို့အကျို့အပိုအကျို့အကျို့အကျို့ပေါ့။အကျို့ပေါ့။ဒါကလည်းတဲ့မှားတယ်။အပိုအကျို့အပိုအကျို့အပိုမှားတယ်။ဟုတ်တယ်ကျတော့ဘာလို့လဲအပိုအကျို့တော့ကတော့မှားတယ်တဲ့ဒီမှာအဲ့ဒါကိုလေ။အားမပြောလို့မှားတယ်မှားတယ်သူကဘာလို့လဲဆိုတော့တရုတ်နိုင်ငံစီချွန်ပြည်နယ်ကခြုံငင်းမြို့မှာအကြောင်းစရာလီကုန်းရှုသည်တမျိုးရတယ်နာမည်လေးอ่ะတမျိုးပြည့်ပြည့်ပြောကြည့်ပါဦးနာမည်ကြားရတယ်ရင်ကုန်ပါလားပြတ်ပြောကြည့်ပါဦးအကျိုးဘူးအကျိုးဘူးဒီလီကုန်းရှုကလီနာမည်ဟောကွာဂျာကလုတ်တိုက်ပါတယ်ဘာလို့ကုန်းရှုလို့ရှုမလဲတော့ဘာနေသားများလဲမသိဘူးဒါလီဆိုတော့ဗုဒ္ဓဟူးသားပဲလေအဲ့လိုအားတဲ့နေ့စဉ်နေ့တိုင်းနဲ့မနေ့9နာရီခွဲမှာအေးရထွက်တယ်ဆိုင်ကနေတော့ရောက်အောင်တော်လန်ခီးချောင်းမိနစ်20ရှောက်ရတယ်။အော်နော်။အဲ့ပြီးလို့ရှိရင်အဲ့ဆယ်ရောက်တယ်။ဆယ်ရောက်တာနဲ့ तू ကသူအသင့်ထားတဲ့လှေနဲ့တစ်ဖက်ကန်းကိုလှော်တယ်။အသက်ငယ်အင်ကြီးတွေဝစ်တယ်။အသင့်ဆောင်တွေចောင်းသား73ကိုလှေပေါ်ခေါ်ပြီးတော့တင်းလာတယ်။အဲ့တော့ဒီကလေးတွေကတကယ်လို့ तू သာလှေနဲ့ပုတ်မပေးဘူးဆိုလို့ရှိရင်စာသင်ကျောင်းကိုအနည်းဆုံး2နာရီလမ်းလျှောက်ရမယ်။အော်။ तू ခေါ်သွားတဲ့အခါမိနစ်30နဲ့ပဲရောက်တယ်။ပြီးလို့ရှိရင်အိမ်ုံပြန်ပုတ်ပေးတယ်ညနေမှာညနေပိုင်းကျတော့အိမ်ပြန်ပုတ်ပေးတယ်ဆယ်နှစ်လုံးလုံးလုပ်ပေးခဲ့တာဆိုတော့သူတို့ဆယ်ရန်အောင်သွားတယ်ဗျာညာအဲ့လိုသဘောမျိုးပေါ့နော်အဲ့လောက်ထိကိုသူကလုပ်ပေးခဲ့တဲ့သဘောရှိဆိုတော့အဲ့တော့ရှေးပိုင်းကကျွန်တော်တို့သတင်းတွေလူတွေရဲ့နော်မူအကျင့်တွေသူတို့ရဲ့စိတ်ဓာတ်တွေပြောပြီးတဲ့အခါမှာရီယာမိုးကသတင်းလောကရဲ့အစီအစဉ်နောက်ဆုံးကဏ္ဍကာတွန်းကဏ္ဍရောက်ပါပြီကာတွန်းကဏ္ဍကတော့ကျွန်တော်တို့ဒီမှာသတင်းစာဂျာနယ်မဂ္ဂဇင်းလူမှုကွန်ရက်ဘဝဟိုကာတွန်းတချို့ကိုကျွန်တော်ကနော်ရွေးထုတ်ထားပြီးတော့အဲ့ဒီထဲမှာရှိတဲ့ကာတွန်းထဲမှာရှိတဲ့တချို့စာသားလေးတွေတချို့နော်ပုံလေးတွေဖုံးအောင်ထားတာဟိုကျွန်တော်ကဖျောက်ထားတာတွေလောက်ထားပေါ့ဒီမှာရှိတဲ့လူတွေကကိုယ့်အမြင်ကိုယ့်အတွေးနဲ့ပြန်ပြီးတော့ကာတွန်းရေးကြတဲ့သဘောပြပါပဲပထမဆုံးကာတွန်းအော်ဒါလည်းများနေရဒီဘက်ကလူကြီးကကျွေးလာတောင်းတာဟဲ့တိပေါ့စင်မန်တို့နာမည်ပါလာတယ်ပေါ့လို့ရှင်တော့ကျွေးဆက်တော့တယ်ဩဒါဒါပထမဆုံးနေရအတွေ့အကြုံပဲဖြစ်ပါလိမ့်မယ်အဲ့လိုမျိုးတော့ရှိခဲ့တာပေါ့လေအဲ့တော့ဒါလေးကိုသူကပြောထားတာဟာဟာတဲ့ရန်ကုန်သားနဲ့ရန်ကုန်သူရဲ့မသွားတတ်မလာတတ်နေတယ်တော့မမဒန်းလူညီမမှုဖြစ်အောင်သွားဟုတ်ကဲရနေရလူရန်ကုန်လိုင်းရန်ကုန်မှာမသွားတတ်မလာတဲ့ဖြစ်အခုကျတော့သူအဲ့လိုဒီကားလိုင်းအစ်တစ်တွေလောလဲလုတ်ပြလာကဘာမှမသွားတတ်မလာတဲ့ကျွန်တော်လည်းမသွားတတ်ဘူးလေအခုဆိုစာရနေရယူထားတယ်နေရလာနေရောအဲ့စာရတိုင်းကြည့်ကျွန်တော်လည်းပို့တယ်အဲ့တော့ဒီစာရတိုင်းကိုကောကနေရအမျိုးတွေကပြောတယ်ဟိုရန်ကုန်ဦးတဲ့လာမလို့ဘာကစိတမဟဲ့မလာကြနိုင်ဘူးကိုယ်တောင်မကျင်လေသေးဘူးလို့လည်းမပြနိုင်သေးဘူးလို့ဟုတ်ဒါကတော့တလကိုသတင်းဟုတ်ပါတယ်ဖြစ်ပါတယ်ဖြစ်တတ်ပါတယ်အဲ့တော့ဒါတော့ကာတွန်းတစ်ပုဒ်နော်ဒီမှာလဲဒါလေးဟုတ်ငါဒီထဲရောက်တာဖတ်တာ။ဒါလေးလာလေးတဲ့ထမင်းစားကြမယ်။ဘာတွေကြည့်နေတာလဲတဲ့။ဒါလာကုန်ရက်တွက်နေရတယ်ခလေးရ။ဟုတ်လား။လာကုန်။ဟုတ်လားလာကုန်ရက်ကြမှာဟင်းရကောင်းပါဦး။ဩ။ဒါလာကုန်ရက်ရောက်ပြီလားကြည့်နေ။ဒါကတော့ဆရာရောင်ဒီပေါ့နော်။သူရဲ့လက်ရပါ။ဟိုထမင်းစားမှာမစားနိုင်သူခလေးရ။ပြက်ကလေးလို့ပါလို့နော်။သွားကြည့်နေ။ဒါလာကြရဲ့ဆိုရင်ဒါဟိုပုံမှန်အိမ်ဒီမှာဆိုတာဟိုချမောင်ဟင်းနဲ့ငပိရေအဲတော့နောက်နေ့ကျပြဟင်းပြောင်းသွားတယ်ငပိရေနဲ့ချမောင်ဟင်းကပြောင်းသွားအဲ့ဒီမှာတော့ဒါကလေးကမိကုန်းထုတ်တာပေါ့အဖေနဲ့အမေဟိုကတမင်းလာစားလေဆိုပြန်ပြောလိုက်မနေ့ကအဖေဝဲလာတဲ့တွဲဖက်မစားသင့်တဲ့အစာများစင်းရင်မှာတမင်းနဲ့ကြက်သားတို့တမင်းနဲ့ဝက်သားတို့ပါလာလို့ကြည်နာတယ်။အော်ဘာလို့တခါစားလဲ။ချမောင်ဟင်းဆိုတာတော့ချမောင်ဟင်းကံပြည့်ရပဲဗျာ။ဒါပြရပဲနေမယ်သူ့မှာချမောင်ဟင်းပဲနေတိုင်းစားတော့ကြက်သားဝက်သားမှာတမင်းနဲ့တည့်သေးရလားပေါ့။အဲရွှေချင်မောင်တုံးကံမှာမောင်ဖုံးပြန်ခဲ့မယ်ဆိုတာ။အခုအလူတွေပဲလှည့်စားတယ်။ဒီရမောဒရင်းလောကအစီအစဉ်ရဲ့နောက်ဆုံးကဏ္ဍဖြစ်တဲ့ကာတွန်းကဏ္ဍရဲ့နောက်ဆုံးကာတွန်းပရဝီတေဇောအာဘောဝါယောဓာတ်ကြီးလေးပါးတွေကဘယ်ထက်ကဖောက်ပြန်ရင်အကြောက်အကြောက်ပါဆုံးလဲ။ထွေတေးစေအဘေးဝါရည်တဘူးကြီးလေးလုံးနေစေးုံတိုင်ထည့်ပေးလိုက်ဘယ်တာဘယ်တာဆက်နော်လေးမြေရည်မီတက်ကြီးလေးပါအော်
။ဒါလုံးလုံးတည်းတော့ဒီပထဝီဖောက်ပြန်နေတာပေါ့။ပထဝီကဘယ်လိုဖောက်ပြန်လဲ။ဟုတ်ပြီ။တစ်တော့ဒီမရှိတော့ပထဝီစားဖောက်ပြန်တာပေါ့။ဓာတ်ကြီးလေးပါးတည်းမှာ။ဓာတ်ထဲမှာတော့ဓာတ်လိုက်တာတော့ကြောက်ဘူးကောင်းတယ်။လိုက်ဖူးတယ်ထင်တယ်နော်။ဒါကာတော့ဆရာဘော်လင်ဂျော်ရဲ့ဒီကာတုန်းလေးလည်းကောင်းပါလား။ဟုတ်။ဟိုသူပြောလိုက်တာအချုပ်ကလေးလို့ဖြစ်တာပေါ့နော်ပရဝီဒေဇောအာဘောဝါယောဓာတ်ကြီးလေးပါးတွေကဘေဓာတ်ကဖောက်ပြန်ရင်အကြောက်ဝါဆုံးလေစိတ်တက်ဟိဟုတ်တယ်လေဒီတဲ့ကြောက်စရာကောင်းတာတော့မရှိတော့ဘူးအဲ့တော့ရီယာမိုးကသတင်းလောကအစီအစဉ်ကိုရန်ကုန်မြို့ဘိုရောင်ဘုရားလမ်းနဲ့အနော်ထားလမ်းတောင်မှာရှိတဲ့ Orchid Hotel 6လောက်မှာစနေနေ့တိုင်းရိုက်ကူးပါတယ်ဒီအစီအစဉ်ကိုလာအောင်ကြည့်ရှုအားပေးသူတွေကျွန်တော်နဲ့အတူပါဝင်ကူညီတင်ဆက်ကြသူတွေ Dvb ရုပ်မြင်သံကြားမှာဒီအစီအစဉ်ကိုကြည့်ရှုအားပေးကြသူတွေကိုကျေးဇူးအထူးတည်ရှိပါတယ်ဒီအစီအစဉ်ကိုတနင်္လာနေ့တိုင်းညနေ 6:15 မှာအသစ်ထုတ်လွှင့်ပြသပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ